ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Good Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရယ်ပရိသတ်တွေအားလုံးကြွအခုတင်ဆက်ပေးသောမယ့်ဇာတ်လမ်းလေးကတော့စာရေးဆရာမျိုးမှန်ရေးသားထားတဲ့မြင့်ဆောင်တဲ့စေတနာဆိုရင်ဇာတ်လမ်းလေးရဲ့အစားဆုံးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပြီးခေဖို့တောင်းဆိုကြပါရယ်အသေးသေးတိုင်းသိရှိဖို့အတွက်ကတော့ဘေးနား Notify Bell လေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်အားလုံးကျေးဇူးများတင်ပါတယ်ရှင်။ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါတယ်ရှင်။ကိုမြင့်ဆောင်တယောက်စံဖြူအပွားအုံဆောင်းလျှောက်တဲ့တော်ထဲကနေပြန်လာပြီးတဲ့ကောင်မပြောမရွှင်ဖြစ်နေရတယ်။သူအဲ့ဒီလိုဖြစ်နေရတာကလည်းတခြားကြောင့်မဟုတ်ဘဲနဲ့သူ့ရဲ့အနီးနားပတ်ဝန်းကျင်မှာရှိတဲ့ပရလောကသားများကိုမြင်နေရလို့ဖြစ်ပါတယ်။သူအဲ့ဒီလိုမြင်နေရတာကလည်းအရင်လိုလေးကွာကိုလက်ကဆုပ်ကန်ထားလို့မြင်ရတာမဟုတ်ဘဲသူ့လိုလိုဒီတိုင်းကိုမြင်နေရခြင်းဖြစ်ပါတယ်။အဲ့ဒီပရောဂသားများဟာလူပံဝင်းကျင်မှာပင်ပုံတံအမျိုးမျိုးနဲ့တွာလာနေကြပြီးတချို့ဆိုရင်တော့မိသားစုများပင်ရှိကြပါတယ်။လူတွေကသာသူတို့ကိုမမြင်ရလို့မိမိပံဝင်းကျင်မှာသူတို့မရှိဘူးလို့ထင်နေကြတော့လေသူတို့ကတော့32ပုံသားများဖြစ်ကြပြီးဒီလောကမှာပင်နေထိုင်ကြရပါတယ်။ကိုမြင့်ဆောင်လေအဲ့ဒီလိုပရောဂသားများကိုအခုတလောနေစင်းနဲ့အမျှမြင်နေရတာကြောင့်စိတ်မချမ်းမသာဖြစ်လာတယ်။အဲဒါပြင်သူ့ရဲ့ဘဝကိုကြည့်ပြီးစိတ်မကောင်းနဲ့ဖြစ်မိပြန်ပါတယ်။အဲဒီလိုနဲ့ကိုမြင့်ဆောင်လေမိမိဘာကြောင့်အခုလိုအပေပုံသားများကိုမြင်နေရတာလဲလို့စမ်းစစ်ကြည့်လိုက်မိရင်အဲဒီအခါရှေးလူကြီးများရဲ့ပြောစကားအရာမိမိကံနေနေရင်လေမကောင်းဆိုးဝါးများကိုမြင်တွေ့ရတတ်တယ်ဆိုရင်အယူအဆကိုပြန်သတိရပြီးအခုလေမိမိကံနေနေလို့အခုလိုမြင်တွေ့နေရခြင်းများလာလို့တွေးမိလိုက်ပါရင်ဒါပေမဲ့အဲ့ဒီကိစ္စဟာလေတရေသစင်များကိုကြောင်းလန်းတက်သူများအဖို့သာဖြစ်နိုင်ပြီးသူ့အတွက်တော့မဖြစ်နိုင်အဲ့ဒါကြောင့်သူလေမပြောမရွှင်ဖြစ်နေတဲ့စိတ်ကိုတည်ငြိမ်အောင်စူးစီးပြီးတော့သူ့လုံးနေကြအလုံးများကိုဆက်လက်လှုပ်ကန်နေပြီးတွေးမြင်နေရတဲ့ပရလောကသားများအပေါ်မှာမေတ္တာကိုယ်တော်ပွားများနေလိုက်တဲ့သူအဲ့ဒီလိုမေတ္တာပွားများနေလိုက်တော့တဖြည်းဖြည်းနေသားကျလာပြီးမိမိကိုယ်တိုင်လည်းစိတ်အေးချမ်းလာတယ်။နောက်ပြီးတော့ပရလောကသားများအပေါ်မှာလည်းစင်နာတနာစိတ်များပို့လို့ဖြစ်လာတယ်။ဒီလိုနဲ့သူလည်းနေလေနေခင်အလုံနာချင်းများမှာတဲမှာထိုင်မနေတော့ပင်အနီးနားပောင်းဝင်းချင်းကိုရှောက်သွားပြီးတော့တွေးသည်မြင်သည်ပရလောကသားတွေအပေါ်မြစ်တာပွားနေလိုက်တယ်။သူအဲ့ဒီလိုရှောက်သွားနေတာကလည်းမြစ်တာပွားရုံတသက်မဟုတ်ပင်သူတို့အတွက်တစ်ခုခုလှုပ်ပေးခြင်းဖြစ်ပြီးဘယ်အပင်ဘယ်သူရှိရဲဆိုတာကိုတိကျလို့ဖြစ်ပါတယ်အဲ့ဒါနဲ့ပရလောကသားများရဲ့အစာစင်ရဲ့အနေစင်ရဲ့ဘဝများကိုတွေးမြင်မိပြီးတော့စာနာတနာစိတ်များဖြစ်ပေါ်လာတဲ့အလျောက်မိမိတက်နိုင်တဲ့လောက်ကုသိုလ်ပြုဖို့စုံဖြတ်လိုက်တယ်အဲ့ဒီလိုနဲ့မကြမီညနေခင်းတစ်ခုမှာတော့ငပြူမင်းနဲ့မောင်ဆိုနောက်နေ့ရွာပြန်ပြီးတော့ဒေါ်လုံးစီကအမဲသားရွာတလောက်ဝဲခဲ့ကွာကိုမြင့်ဆောင်အဲ့ဒီလိုပြောလိုက်တော့ကိုပြူကဟဲ့အောင်ရအမဲသားတွေအဲ့လောက်အများကြီးဝဲပြီးတော့ဘာလို့မှာတော့ဒိုတဲမှာလေအမဲသားစားတဲ့လူမပပါဘူးဒိုစားဖို့မဟုတ်ဘူးကွာဒီအနီးနားမှာရှိတဲ့ပရလောကသားတွေကိုကျွေးဖို့ဟေးမင်းဘာစိန်ကူးတွေများပေါက်ပြီးအခုလိုထားလုပ်နေတာတော့ငါ့ကိုလည်းပြောစမ်းမအောင်ဒီလိုကွာငါဆန်ဖြူအဖွားကိုစောင့်ရှောက်တဲ့တောင်းကနေပြန်လာပြီးခဲ့ရပရလောကသားတွေကိုမြင်နေရတယ်ကွာအဲ့ဒါသူတို့ဘဝကိုကြည့်ပြီးတနာတာနဲ့အခုလိုကျွေးမွေးဖို့လုပ်လိုက်တာဟေးဒီလိုဆိုရင်တော့ကောင်းတာပေါ့ကွာသူတို့မှလေကျွေးမွေးမွေးလူရှိမှဝဝလင်းလင်းစားရမဲ့ဘွားတွေကွာမင်းအခုလိုလုပ်တာကုသိုလ်ရပါတယ်ကွာဒါနဲ့နေပါအောင်ဒေါ်လုံးစီကအမဲသားတွေအကုန်ဝယ်မဲဆိုရင်တော့ညာကလေးရသွားမှဖြစ်မယ်ကွာမနဲ့မှသွားရင်တော့အချိန်မီမှမဟုတ်ဘူးအေးအဲ့ဒါလေဟုတ်တာပဲအဲ့ဒါဆိုရင်မင်းတော့အခုညပဲသွားလိုက်ကွာမနဲ့ပြန်နေခင်းပဲပြန်ရောက်ရင်ရပြီနောက်ပြီးတော့အဲ့ဒီအမဲသားဖိုးကိုလေအကြီးမြစီကတောင်းပြီးတော့ငါရဲ့လုံအားခရရပဲနေယူထားခိုင်းလိုက်ကွာစံလေအဲ့ဒီအတိုင်းပဲယူခဲလိုက်အေးပါကွာငါအားလုံးမင်းပြောတဲ့အတိုင်းလုပ်ခဲ့ပါမယ်ဒါဆိုရင်ငါတို့လည်းအခုပဲသွားတော့မယ်တော်ကြနေရင်မိုးလည်းချုပ်တော့မယ်ဆိုတော့အေးသွားကြတော့လေကွာဒါနဲ့ငပြူမင်းချက်ဖို့ပြုတ်ဖို့အိုးအကြီးကြီးနှလုံးမှာယူခဲအောင်နော်အေးအေးငါယူခဲ့မယ်ကိုပြူလည်းအဲ့ဒီလိုပြောပြီးတော့မောင်ဆိုးကိုခေါ်ကတဲမှထွက်သွားကြတော့တယ်ကိုမြင့်ဆောင်လည်းကိုပြူနဲ့မောင်ဆိုးတို့ထွက်သွားပြီးနောက်တဲမှတယောက်တည်းကျန်ခဲ့ပြီးတဖြည်းဖြည်းမိုးချုံလာပြီဖြစ်ပါတယ်။အဲ့ဒီအချိန်သူလေကိုလာတောင်တဲကိုအလဲသွားဖို့ထွက်ခဲ့လိုက်တယ်။သူအဲ့ဒီလိုထွက်လာခဲ့တဲ့လမ်းတစ်လျှောက်မှာလေ
ပရာလောကသားများကိုတွင်းမြင်နေရပြီမိမိတို့တဲ့အနီးနောက်ပတ်ဝန်းကျင်မှာလေနေထိုင်ကြတာကိုသိရှိလိုက်ရတယ်။အဲ့ဒါပြင်ပရာလောကသားများဟာနေခင်ပတ်ထံညဘက်မှာပို့လို့အပြင်ထွက်ကြပြီသူတို့စားတောက်စရာများကိုရှားလို့ရညာလိုင်းနဲ့ရှားဖွေးနေကြဟန်ကြပါလေ။တို့လည်းအဲ့ဒီပရာလောကသားများကိုမြင်တွေ့ပြီးတော့မနေ့ဖြန်သူကျွမ်းမွေ့အကြောင်းကိုတတိပေးချင်တာကြောင့်အနာကိုတွားလိုက်တယ်။အဲ့ဒီအခါ တချို့ပရောလောကသားများကသူ့ကိုမြင်တာနဲ့ကြောင်လန့်တကြထွက်ပြေးတာကိုမြင်လိုက်ရပြီးထိုသူများဟာလူထက်အစာပေါင်းများစွာနှိမ်ကြတဲ့အစွမ်းအစာမေပရောလောကသားများဖြစ်ဟန်တူပြီးလူကိုဖမ်းဆပြူစားခြင်းလုံးနိုင်ကြမှာမဟုတ်အဲဒါကြောင့်သာလူတယောက်သူတို့ကိုကြည့်လိုက်တာနဲ့အဝေးကိုထွက်ပြေးသွားကြခြင်းဖြစ်ပါလိမ့်မယ်ဒါပေမဲ့တချို့ပရောလောကသားများကတော့သူနဲ့စကားပြောဆိုကြပြီးသူကျွေးမွေးမွေးအကြောင်းကိုသိတော့ဝမ်းသာ
ွေးမြင်နေရတဲ့ပရလောကသားများကိုသူကျွေးမွေးမဲ့အကြောင်းလိုင်းလံပြောဆိုနေမိတယ်။အဲ့ဒီလိုကြိုးပြောထားမှသာလျှင်သူကျွေးမွေးမဲ့အချိန်မှာသူတို့ရှိနေနိုင်ပြီးတော့အဲ့ဒီလိုမဟုတ်ဘူးဆိုရင်သူတို့အစာရှာထွက်နေတာကြောင့်လွဲချော်သွားနိုင်ပါတယ်။ကိုမြင့်ဆောင်လည်းအဲ့ဒီလိုပရလောကသားများကိုအသည့်ဘေဘီနောက်တဲကိုပြန်လာခဲ့ပြီးအိယာပေါ်တုံလုံးလှဲနေလိုက်ပြီးမနှက်ဖြန်ပြုတ်လို့မဲ့အကျွေးအမွေးကိစ္စအတွက်စဉ်းစားနေမိပါတယ်။အဲ့ဒီအချိန်ခလင်းငယ်တယောက်ရဲ့တဝါဝါငိုတန်းကိုကြားလိုက်ရတော့သူလည်းတုံလုံးလဲနေရမှာထထိုင်လိုက်တယ်။အဲ့ဒီနောက်ခလင်းငယ်ငိုနေတဲ့အတန်နာယာစီကိုတင်းချာနားဆွေနားထောင်ပြီးအဲ့ဒီခလင်းငိုတန်းဟာမိမိတို့တဲ့ခေါင်းရင်းဘက်တော်ထဲမှာထွက်ပေါ်လာတာကိုသတိထားမိလိုက်တယ်။သူလည်းပရလောကသားများကိုတွေ့မြင်နေရပြီးကြတဲ့ကသူတို့အချင်းချင်းပြောဆိုနေကြတာတွေကိုပါကြားနေရတယ်။အဲဒါကြောင့်ဒီခလင်းငိုတန်းကိုလေသူကြားနေရခြင်းဖြစ်ပြီးအဲ့ဒီခလင်းဘာကြောင့်ငိုနေတာလဲဆိုတာကိုလေသိကျင်လာပြီးတော့ခလင်းငိုတန်းကြောင့်တဲကောင်းရင်ပတ်တောထဲကိုထွက်ခဲလိုက်တယ်။အဲ့ဒီအခါသူတို့တဲနဲ့မနီးမဝေးမှရှိတဲ့လက်ပံမေအောင်မှငိုယိုနေတဲ့တဆေကလေးတယောက်ကိုဝှေ့ချထားတဲ့တဆေမတကောင်ကိုတွေ့မြင်လိုက်ရတယ်။အဲ့ဒါပြင်သူအနီးမှာရပ်ပြီးစကားပြောနေတဲ့တဆေတကောင်ကိုပါမြင်လိုက်ရပြီးသူတို့ပြောနေတဲ့စကားသံများကိုပါကြားလိုက်ရတယ်။ကိုမြင့်ဆောင်လည်းအတန်ရပ်ပြီးနားထောင်ကြည့်လိုက်တော့နင့်ကလေးရလဲငိုလာစီလားဟာတိတ်ကိုမတိတ်နိုင်တော့ငိုမှာပေါ့သူတနေ့လုံးဘာမှမစားရသေးဘူးအခုလေဒီပုံအတိုင်းဆိုရင်တညာလုံးတိတ်မှာမဟုတ်ဘူးတဆေမလည်းအဲ့ဒီလိုပြောပြီးတော့သူ့လက်ထဲမှာပွင့်ချထားတဲ့ကလေးငယ်ကိုအငိုတိတ်ဖို့ချော့မြူနေတယ်အဲ့ဒီအခါသူ့လင်တဆေကအေးဟာငါလဲစားဖို့လမ်းရှာနေတာဘမမရှာလို့မရဘူးဟာအဲ့ဒီလိုစိတ်ပြက်ကြီးသွားတဲ့နဲ့ပြောလိုက်ပြီးခဏနေတော့နေပါဦးဟာငါဟိုတဲသွားပြီးတော့စွန့်ပြစ်ထားတဲ့ထမင်းကြံဟင်းကြံလေးများရှိမလားဆိုတာတွားကြည့်လိုက်အောင်မေးလင်တဆေလည်းအဲ့ဒီလိုပြောပြီးတော့သူရှိနေတဲ့ဘက်ကိုဥတီထွက်လာတယ်အဲ့ဒီအခါကိုမြင့်ဆောင်ကအဲ့ဒီတဆေသူနဲ့မလန်းမကန်းကိုအရောက်မှဒီမားပြခမရကလေးရဘိုက်ဆောင်လိုငိုနေရလားကိုမြင့်ဆောင်လည်းအဲ့ဒီလိုပြောဆိုနေတာတွေကိုကြားပြီးပြီဖြစ်တာကြောင့်အဲ့ဒီလိုမေးလိုက်တော့တဆေလည်းသူ့ကိုအံ့ဩတကြီးနဲ့ကြည့်နေတယ်သူ့ရဲ့စိတ်ထဲမှာကိုမြင့်ဆောင်သူ့ကိုမမြင်ရဘူးလို့ထင်းနေပုံရပြီးရုတ်တရက်ကိုမြင့်ဆောင်စီမှာသူ့ကိုမေးလိုက်တဲ့အတန်ကိုကြားလိုက်တော့ဟုတ်တယ်ဗျသူဘိုက်ဆောင်နေတာတနေ့လုံးဘာမှမစားရသေးဘူးအဲ့ဒီလိုသူ့နဲ့တဆေလူတယောက်နဲ့ရက်ပြီးစကားပြောနေတာမြင်တော့လက်ပံမင်းအောက်ကတဆေမလေးသူတို့ကိုလှမ်းကြည့်ပြီးအံ့ဩတကြီးဖြစ်နေုံသာမကစုံရင်စိတ်ပါဖြစ်နေပုံရပါတယ်သူပါဖြစ်လို့အဲ့ဒီလိုဖြစ်နေရတယ်ဆိုတာကိုကိုမြင့်ဆောင်နားမလဲဒါပေမဲ့တဝါဝါအော်ငုံနေတဲ့ခလင်းငယ်နဲ့အခုချိန်ထိဘာမှမစားမတောင်းရသေးတဲ့အဲ့ဒီတဆေလင်မယားနှစ်ယောက်ကိုတနာသွားပြီးတော့ကဲကဲခမရဒီမှာပဲနေခဲ့လိုက်ကျုပ်ခမရတို့အတွက်စားစရာတောင်းစရာလေးယူလာခဲ့ပေးမယ်ကိုမြင့်ဆောင်အဲ့ဒီလိုပြောလိုက်တော့အစာရှာထွက်လာတဲ့လင်းတဆေလေးသူ့ကိုအံ့ဩဝမ်းသာတဲ့အကြည့်နဲ့ကြည့်နေတာကိုမြင်လိုက်ရတယ်။ကိုမြင့်ဆောင်ကတဲကိုပြန်လာခဲလိုက်ပြီးသူ့ညစာစားပြီးလို့ကြံနေတဲ့ထမင်းနဲ့ဟင်းများကိုပကံတစ်ချက်ထဲထည့်ပြီးတော့တဆေမိသားစုနေတဲ့လက်ပတ်မင်းအောက်ကိုယူလာခဲလိုက်တယ်။သူ့လက်ပတ်မင်းအောက်ကိုရောက်တော့တဆေမိသားစုလည်းခက်ခော်ခါမှနေပြီးသူ့ယူခဲ့တဲ့ထမင်းနဲ့ဟင်းများကိုကြည့်နေကြတယ်။သူလည်းအသင်ခူးလာခဲ့တဲ့အင်ဘက်ကိုခင်ပြီးအဲ့ဒီအပေါ်မှာသူယူလာခဲ့တဲ့ထမင်းနဲ့ဟင်းများကိုပုံလိုက်ပြီး"ကဲမိတ်ဆွေတို့မိသားစုကြောက်ကြွေးတဲ့ထမင်းနဲ့ဟင်းကို
sana ma bi bia, mana pia nyale, jau kamiaro, labi ro juele baume, di ma be sao ni jaba. Gomye sao edi lo pio lai jo, edi tese mi ta su le, wanta toa bi, kao ma bi, jau do be ma ma toa be sao ni ba me. Ge, ta su le, jau toa lai ome bia. Gomye sao le, edi tese mi ta su no se bi, teko pia la ke ba re, tu teko pia yao jo, ta wa wa o ngô ni re, kale ngô ta ngô, ma cha ya ro ra jao, tu jwe mwe ke re, thamme chan hi cha miya go, edi tese mi ta su, sa tao ne cha bi pia ma, ti lai jo re. Dilo ne nao tene mene go xiao do, gomye sao le, tu lo la sa alo pia de, nan je je alo go sa lo ni bi, edi alo ha le, digene api ta ma pia ba re, e ra jao mene pia soe, tu ro e pia ya ro ma pia da jao, edi lo me pia ke, digene nya, ra lo ka ta miya go, ta na da ku piu lo ke ya ma mo, wan ta ni ba re. Tu edi lo wan ta se ne, te to ne, do sa ma ta la re, min sa na kao mien la ya bi, Meno nakao, bala lo cha ra ro. Gomien sao edi lo mi lai do, min sao nakao ha, turu xiao kwa le ma, pipi jiu le nyo to pia re. Edi akha gomien sao li, min sao nakao, edi tipi ji siu toa biyo, tase ma jiu, sa nao cha me sura ti lai bi. Tu ha tu ne ba si kwa, toa biyo ma sa sa ma ne. Meno le, nya cha en la jwe bao me, pe ma ma toa be sao ni cha. Gomien sao edi lo pio lai do, min sao nakao li, Nale re da bo ne, kao nye piya bi, chao te ko piyan se toa cha re. Go mye sao le, eti mna ka, nangu abhi jay lai bi, nege ma alo na chen ya to, go la tao ne, ngatu ho toa ko bi, go biuro piya lai, cha piyo po atwa, asin te sao ne lai cha re. Go la tao ne ngatu ro ne yao le, go mye sao lo me alo go, da bo cha ne cha bi, turo go rai ma lo nai me me, go mye sao go, wanku be cha bo ro, se ya ta ta ne cha re. Turo ne yao le, Nanjie lo bi toa bi pia kao, gomien sao no ne, mene pian joa go atu bian cha ro ma pia baare. Eti lo joa ma pia ke li, aku lo alu tuku go, wangon lo gai gu jia ya me su ro, yo shi ne mi cha de lo, se lo sha ne cha ra ga li, amma min pia baare. Era chang go la tao nga, mien sao, mea ma aku tane be, nanjie yao de re, di lo lo bebo se gu ya re, nga ro ga ro ne tan xiao ne be me, da miu ta ka ma ma sen za mi bu gua, nao bi yo, Lâu lê mê lâu bê yêu. Cô la tao ê tì lô bèo lai dò. Cô mê sao ngà. Đà rò, mê nô ê tuê chồng mê xì lô bà quà. Bà mà cháu xì à mê xì bà ô. Tù rô cô rai ngô à, lù rê tì lô lâu bê bò, nhò lê nê chà rà quà. Đà mà tù rô lê, wà wà lê nê xà chà yà rà. Tì ê tái xù yên ô, thà mê tê xì yà bò rà, tù rô mê nê ô lái xà nê yà rà. Hâu lá quà, ê bò quà, mê à tù rô nê tuê chồng nê rò, tù rô cháu ngô tì mà bò. Đà nê mê lâu mà, Do xua bia ji ma, toa lo te bong sa miu be la. Hau te ne gua, e ti bong sa miu be, ta bi me akku ha aro, e lo da su da we te ma ho po gua. Di ni na bang wen zi ma xi e, ra lo ka ta reo lai jui ma. E gua, ba be pi pi, di lo lo bi ra le, gu do da miu ba be, ga ma le gua. Tu ro ni yao, e ti lo sa ka ta piyo piyo ne xi ne cha be me, na tu a ro ba ma ma piyo be, ta ko ta lai doi ni ne, tu le xe te yu a le xi. Alu bwe miya ma, acha apyo taanwe yu taatu pya ta chao, palo loka ya mle sura go, tishi nidu pya bi, go biuro pya la yeno, ame ta kofu atwa, taatwe ni jen pya baare. Dilo nebe, nele sata nai lao cha ro, go biu ne mao soro neyao, ame ta ne sa miya go, ota lo si ne, te biro ten la ka, te go pya yao la cha re. Eti lo yao yao che me, go biu ga, nin sao yi, ame ta aro achen da se kwa, sa aro da zay baare. Nga le dro lo, ame ta po yu la ke po ma lai ta. Eh, kao na bo kwa, me no ni ao, tamme sa ta bi na cha on kwa, bi ma be cha piu cha ra po. Eh ba kwa, nga ru le ma ta ta bu ha, ta ji lue ta mi yo bian la ara. Di ba re kwa, ta chao le, me no yao en sa po, nga a shen te cha piu ta ba re. Nao bi ro nga lo chen ao, gu nyi be le dro le, me no jen su da ma re. Go mien sao e ti lo, jen su ten sa ka piu lai do, go piu wa ni, Shabare kwa, jesu temo me lo ba bo, ta le alu tuku lo ta be li, ngaru le kudu ya ra bo. Go piu ka e ti lo piang piu bi, tamme pakaan go shu ka, tamme ku lai bi ro, mao su ne etu tamme sa ni ro re. Mao su ka ro, jau kare ka ba ma ma piu, piang si si ne ta ji bi, tamme ngo tan bi ro ku sa ro re. Tu le san ta se go, kai yi awe ji tan la ya ra jau, mo ban bi ro, sa lao ni ra ka ro, te ja la re. Ta be me tu ro ha,
ချောက်တော့အရင်အသင်ခူးစားနိုင်တဲ့ထမင်းနဲ့ဟင်းရှိပြီးပြာလောကသားများမှာတော့အဲဒီလိုစားတော့ဘာမှမရှိဘဲစားစားလောင်လောင်နေပြီးနေနေကြရမှာဖြစ်ပြီးတော့အဲဒီလိုဖြစ်ရတာကလေကံကံရဲ့အကျိုးကြောင့်ပဲလို့ပြောရမှာဖြစ်ပါတယ်။အဲဒီလိုနဲ့ကိုပြူနဲ့မောင်စိုးတို့နှစ်ယောက်ထမင်းစားတော့ပြီးရနေငတူဟာအမဲသားများကိုတုံ့တက်နေပြီးကိုလောက်တောင်းကတော့ချက်တော်ခွာနေရင်ကိုမြင့်ဆောင်ကတော့မောင်စိုးထန်းလာခဲ
Eddie Lune Kanajaro, Doro Niaba, Talabi, Chepioja Melodo, Komi Sanga, Meno Niao, Chakum Nineo, Dari Table, Napioya Dwakojao, E, Dale Hodabe, Gobule, Mansu Go Kobio, Dada Chang Jubi, Chow Tego Tratuazari, Eddie Chow Sama, Napiobe Mia Shibi, Eddie Ebinga, Napiosho Miago, Koyu Jama Piabari, Eddie Lune Etanjaro, Gobune Mansu, Napiosho Miago, Tamiro Piena Jari, Gomi Sani, Down the Low Table, Napioya Miago, Kimiro, Du Chabida, Tame Miago, Telade, Eddie now, Jenny de San Yago, now the Low Tabio, Chaya Piani, Gola Downing a Duale, a Meda Miago, Champion Baby Piaga, Nyani a Dosano, Durole, Arno Chabio, BC Dobby Piabari, Eddie Lune, Newe Gidio, Tango Shoto, Durungayo, Down the Low Sine Tetari, Tamine Himiago, နေရောက်စီကျိုးနေတာမီဝလုံးနဲ့ထန်းလာခဲ့ကြတယ်။ကိုမြင့်ဆောင်ကတော့ငပြောရွတ်များကိုပွေယူလာပြီးပကံတစ်ချက်ကင်ပြီးတော့တဲမထွက်လာခဲ့တော့တယ်။အက်ဒီလိုနဲ့သူတို့ငါရောက်အရင်ဆုံးရှာကွက်အလေမှာတပင်းကြီးစီကိုတွားပြီးအက်ဒီအပင်အောက်မှာငပြောရွတ်ခင်ပြီးတော့ထမင်းနဲ့အမဲသားဟင်းများကိုတင်းတင်းယုံပုံလိုက်တယ်။အက်ဒီနောက်အက်ဒီအပင်မှနေတဲ့ဘရာလောကသားများကိုလာရောက်စားတော့ဖို့ဖိတ်ခေါ်လိုက်ပြီ
ตัวเราเสียใจเลยเลยจุ้ยมวยหนีไปตัวเราเช่าเดียร์นี่มาปลาล็อกกาตามยาเลยเนี่ยเพ่เบบีรอตัวเราทำไมเนี่ยเหี้ยมาปนีรากูเสียใจเนี่ยจ้าบีตัวเราทักว่าตัวเราเนี่ยวันยาวสาตองจ้ารอเลยตัวเราตัวยาวจุ้ยมวยยามาเลยกูลาตองเงาจูเนี่ยมาสู้รูตองยาวการอเจ้ามาชวนเราสิงเลยอ่ะเสียใจมาจงยิ่งเสียมาชีเนี่ยจ้าบีกูมีสาวอคุลูเต็มไปเอามาเงาเปลี่ยวเยอะขึ้นมีรอ ไม่ตาเห็นเนี่ยทำไมมีอะไรปองนีรากูมีอยู่เนี่ยจะได้มีเป็นท่าหน้าจ่ายจ้าเป็นแม่ตัวเราต้องอย่างนี้กูมีสังข์ข้อตัวเลยแต่เป็นมีอะไรกูทำไมจะเห็นจะมีอะไรท่านรู้เรื่องนี้จ่ายเนี่ยเป็นเจ้าส่งตัวไปพี่ป่าเลยไอ้ที่ก้ากูมีสังข์ก็แต่เป็นมีอะไรมาปองหน่อยเลยเนี่ยหลังส่งมีมางับย้อยเข้มีอยู่ปองท่าไหนเป็นเนี่ยไอ้ที่รู้ปองท่ายาละกันเลยไอ้สาวชายชายเดียร์เราลูกก็ตามมีอะไรสิบีสาวต้องไหนมาพี่ป่าเลย ดีโลเน่ก็มีสาวเลยทำไมโอ้เห็นโอ้มีเทม่าลูเนียต้องยังสาวเราเชื่อไงบีเจ้ากูเปล่าแค่จ่ายตัวเจ้ากูเปล่าเยอะจ้ะเนี่ยกูน่าอีกแค่ชีเนบีพี่บีกูมีสาวเลยตัวเชื่อไงเลยทำไมเนี่ยเห็นมีกูเงาเปล่าเยอะเนี่ยเท่าไหร่บีแต่เสียมีตาสูนี่เจ้ากูยังเป็นเล็บเป็นเบี้ยวชูลาแค่ไรเจ้ตัวไอ้ที่เราทำไมเท่าชูลาเราก็มีเนาะแต่เสียมีตาสูนี่เล็บเป็นเบี้ยวมาเสียจีเนบีตัวเล็บเป็นเบี้ยวเสียจ้ะ ข้าวข้าวตัวนี้จ้าเลยกูมีสาวเลยตัวชูลาเลยทำไมเท่ากูพี่บีรอแต่เสียมีตาสูแล้วยังสาวต้องจ้าวพี่อะไรบีเจ้ากูพี่ลาแค่รอเลยกูมีสาวเจ้ากูพี่ยาวจ้ะกูพิโรเลี้ยงเลยเจ้าบอกมาจ้องลงเป็นละข้างเล่นนี่จ้าบีทำไมโอ้เห็นโอ้มีทำบีรอชาวตัวนี้ยาระยาวยาวนี่จ้าบีพี่ป่าเลยจ้าเป็นแม่กูมีสาวอ่ะไอ้ที่รู้ไม่ได้สิบีเชื่อโมชูจ้าวพี่อะไรบีตัวกูอะไรเลยเชื่อโชว์บุตรจ้า เจ้าเท้ากูเสียหลักแค่บาร์เลยไอ้ที่รู้เนี่ยตัวเราอ่ะเนาะเชื่อโมชูเลยจ้าบีเจ้าบอกพี่ยาวจ้ะกูลาตาวอ่ะไม่ใช่ไม่ช่วยเลยฮารีตัวเราจะแค่ย้อนล่าสาจ้าบ้ามากกว่ากูลาตาวไอ้ที่รู้ไม่เลยจ้ะกูไม่ใช่พี่ไม่พี่ยาวเด็กเองเนี่ยจู่ว่าจ้ามีอะไรสามสามตีจีอ่ะกูตัวจีโนชาร์เราเจ้าตัวจีเอาเปล่าเนี่ยจู่ก็ไอ้ที่รู้อ่ะพอนี่เลยจ้ะกูลาตาวฮะเนี่ยเอาเท่าตัวไม่จีเอวกว่าเลี้ยงอาย
ตัวจีเจ้าเมนูต้องยาวไปตัวจีจังกูพิวเล่กูมีสาวไล่มามาห้องมันตีลูเอจีลูพิวเล่จีพิบีเงาจูกา
Laba gula dao ya, duro a seya ji rui bia, da miore se mui za ro, diao do dong yao be dwa ji yao. Nga du e di lo bio lai do, gula dao nga, do dong yao te, dwa ji lo pia bam la, nao bi mao su ao, lai bam la. Gula dao mao su go ji bi bio lai do, dwa bia, jano le lai me. Mao su e di lo bio lai da ni, nga du ha, la gua, e ra su le dwa ji yao. Yo bio su su, de bo ga ta bi o, dwa bo bian lai di, e di a ka, gula dao ni, Mao su ru le cha la cha bi, dong yao ta, duro chami hi miya bong cha ke ni, lemba go chua ke cha ro re. E di lu ne duro dong yao le, chami hi miya bong cha re niya go xiao cho, kan lan le xia kwa asa ma ni bi, mao yi ku ka, ji ni cha re. Duro e di niya go sa yao cho, lemba ma bong cha re, chami hi miya ha, di a tan shi ni di bi, badu ma la yao sa tau ta go, ma jui ya ro, e di a ka go la tau ha. Nga du, mi ha. เฮ้ยเฮ้ยป่ะนะกว่าคุณจะที่ประตูมันล้ำมาซาเดียวในบ้านเอ๋อเปล่าขนาดเราสองจีบเอาจะคู่คู่เราทุ่งจ้ามาบ้างเงาดูเอ็ดดี้ลูกเปล่าเลยจ้ะกูลาตองอ่ะงาเราไม่ใช่หัวเนาะจะบอกน่าเราจะจ้าหนีบีกูลาตองเลยเอ็ดดี้ลูกเปลี่ยนเปล่าไปเนาะอันนี้น่ากูหุ่ยไว้จีเลยจ้ะเอ็ดดี้เอ็ขาจ้าเสบกันนี่คุยเนี่ยจีเด็กอ่ะทั่วลาเราไม่รังยาบีทำไมปงอ่ะวิ่งสายนี่อ่ะกูจุยไล่ชาร์ดิตัวเลยเอ็ดดี้คุ
nè jì dgàu la zà nì à. Ì, nì nè gà, ì rà bè à xiàu là lè kùi nè jì yò, dù yè dè nà mà lè dà kà mà mè dùi bù bà o. Jò lè bè bì mì rò bìà, jò wè tì, ì rà mà gàu sù wà dgàu, kùi nè jì yò sàu mì yò, la zà nì à pì mì. Ì, hò dè gà, la gà, ì rà sù yì ngà rò bìà yà o. Ngà dù ì dì lù bìò lè dà nì, gù la tà ngà, bìà yà dàn bìò bì, ngà dù wà lì, nì bà o bìà, kà mì à lì. Jiro ngaro jijemi akuma piyamo lomni ni. Ngadu eti lo piyo lai to, ko la taong na li, me no ale kwa, tapo lao tiyai jobi bo, aku kwenye ji la sa rao mnini ya bibi, pasan lo ma ro. Pa ma mlo bu bia di itame ji ni ma. Ngadu eti lo piyo lai to, ko la taong ha, e la su li, me no ji ni ja, ngaro piyano me. E bia, tiyanje le piyano. Ngadu eti lo piyo lai bimi, ko la taong ha me piyan di bi. La ba agwa, bian ya hao, nao ni ma se ji bo. Ko la tao, tu diyao te me bian ye lu, kakko ni ma di lai bi, ngadu le a na ra ni. Ke bia, da su le bian ya hao. Ngadu e di lu bio le da ni, ko la tao diyao, e shi ga ni, tau ni bian doa ni. Ngadu ne mao su li, nao ka lai ke ja yi, tu ru de ko bian ya to, ko biu a. La tao, me no ba re mi ke ya ro. E di a ka, shi ga ni bi, de ko e shi yao ni bi pi te. Go la tao ha. Pa ma ro mam ni kaya bo gwa. Da be me kwe ne ji dkao la sa ni ya ro dwe la ya le. He? E la su yin. Me no mi kaya ra lo ka ta diyao be pi ya me. Nga ro le e di a da me ti na ba be gwa. Da ne me no mene pi ya be e chen jwa pi ma ro. Go la tao le dka le jang lue bi yo e di lo me la chen pi bi. Go mi sa nga. Nye ne bai lang ma be pi ya me gwa. Di ma be dka le nwa jang doa ra bo. Di e chen jwa na ma. Nwa chong siya te mi shiu. E, e ra gai te kwa. Nga le e lo be sin sa tha re. Da ne, nang ki te te chan yo. Akku lo be te ma ne bi cha ma la. E ra ro a chene ja bo kwa. Te ma ne te yin no ne ya ma bo. Ko mi sao e di lo bian pi lai do. Ko la tao nga. E, nga le e lo be sin sa tha re. E di lo ne ko la tao. Tu sin sa tha re so ra go be pyo ni ro. Ko biu wa. Me ya le kwa. Sin sa tha re le so di. Nga ro lo te atai lai lo ma ba la a kwa. Ko piu e di lo piu lai to. Ko la tao li. E, nga le e di lo be sin sa tha re e kwa. Ko la tao e di lo se piu lai to. Lu nge ni ao pi te. Nga du ne mao su li. Piu si si pi ni a ma. Ta ha ha o yi ro re. E di e te. Do a dwi nga ni bi o. Do wo wo ni. O mi tan ji o cha lai ya ra chao. Tu ro ni ao li. Se bi o mi si ye ro bi. Nye lo miya piu go cha re. E di e tan ji ha. Tato ne shemme toabi, sa cha niya ra chao. Ko mi sao, e ra ba tan ji rong piya. Nga du e di lo mi lai to, ko mi sao ne, nga le mati u li kwa. Me no ji lo lai yi ra ni ma po. Ha piya, ma ho ta, jau a ten to chao ta ni me piya. To chao yao, do wa tato ne te to heo, chao ni ra o kwa. Ko piu e di lo, to chao ta ma ho chao piyo lai to, ko la tao nga. Me no ba ma mati u. Ta mi sao tu ro ko ju mui lai lo. Wanda chang piya ra kwa. Ko la tao e di lo piyo lai to. Ko piyo wa le. Ho de kwa. Me piyo ra piya nai ne.
ดามีสาวอัลลูวันนี้จะพิจารณาตัวเองดามาโมโหโดมันเป็นเพียงโน้มเหม็นตีลูนู้นเสียใจเลยพี่นายนี่ตัวเราเลยเจ้าจะบอกที่มีนารีพิจารณาจะไปยันเนี่ยลาบีพิจารณาเจ้าไอ้เจ้าก็พิจารณาเจ้ากอล่าตานี่เงาดูรู้เนี่ยตอนนั้นก็จะเลยเดอตันจิ๋วเจ้าเล่นนี่จะไปตัวเราเจ้าก็ไม่เพียงเยอะไปก็มีสาวโน้เจ้ามาไปไอ้สาวเลยจ้ารอเลยไอ้ที่รู้เนี่ยน้องนี่ไม่ได้กูชอบดอกก็มีสาวนี่ ตัวนี้ก็จะไม่ทารีเนี่ยมีก็ไล่เล่นจริงๆเลยจ้ะซาตาวท้าจ้าราโก้จะมีอะไรอย่างนี้ตัวเล่หวานตานี่บ้าเลยจ้าเบเม่จะกูทุ่งจ้าเนี่ยฮะตัวไอ้ที่เนี่ยมีก็ชอบตัวเลยไอ้เชลโลปราโลก้าตามีก็ยิ่งไม่เนี่ยรู้เป็นปมไอ้ใจเปลี่ยนเปลี่ยนเนี่ยก็ตีหลังจ้าเลยไอ้เราจ้าปกติอู้อามีตัวก็ดีโลจะไม่ไปเสียจ้ะโลจะไม่มีเอาเปลี่ยนเปลี่ยนเนี่ยรู้เป็นจะไม่มีอะไรจ้ะจ้าเบเม่เปลี่ยนก็มีสังอารอตัวอ
lupin tapo tane jori. Dilo ne te pi pi, nyene zanaro, turu le nete lu bido bi pitajang, turu yala singa, palare pisi miago, lebo go jimmy, le donzini, jago bianca jali ori. Pray the miashi, a coat is a big head salaligaro, dai seya, you may she tatare, nisani si the nasuri, salali sasongo, tins a big head up your bari. Not come ma, pray the mia alo adra. Below Zalangali Rigo, Tinsa Pito Omle Surago, Samuel Abbe Nasimo Jack Pekoye, no Sanai Bari, Nasin Abbe Ketare, Breda Dio Sirango, Jesu Tube Dinshi Barishi, Breda Dri Alone, not call video Limali, Dele Biro Sundu Jamarishi.